သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဝင်လွတ်တော်ကိုယ်စားလှယ်တွေနဲ့အစိုးရအဖွဲ့ဝင်တွေရဲ့လာဆောင်ငွေမှာကောက်ခံရရှိတဲ့အလှူငွေတွေက7,200ကိုငင်းချင်းလုပ်ငန်းစဉ်အတွက်လှူဒါန်းမှုပြုလုပ်ခဲ့တယ်လို့သိရပါဗျ။အဲ့ဒီလှူဒါန်းပွဲကိုရန်ကုန်မြို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရုံးချုပ်မှာဇန်နဝါရီလ9ရက်နေ့နေ့လယ်ပိုင်းကပြုလုပ်ခဲ့တာဖြစ်ပြီး NLD ပါတီနာယကသူရဦးတင်ဦးကအစိုးရငင်းချင်းကော်မရှင်အဖွဲ့ဝင်နဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လူမှုရေးဝန်ကြီးဦးနိုင်ငန်းလင်းထံအဲ့ဒီအလှူငွေ7,200ကိုပေးအပ်ခဲ့တာဖြစ်ပါတယ်။မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဝင်လွတ်တော်ကိုယ်စားလှယ်တွေနဲ့အစိုးရအဖွဲ့ဝင်တွေရဲ့လာဆောင်ငွေမှာ25ရာခိုင်နှုန်းကိုပါတီရန်မုံငွေအဖြစ်ကောက်ခံခဲ့ပြီးအဲ့ဒီလိုကောက်ခံရရှိတဲ့အလှူငွေမှာအခုလိုလှူဒါန်းခဲ့တာဖြစ်တယ်လို့ဦးနိုင်ငန်းလင်းကအခုလိုပြောပါတယ်။အားလုံးကတော့25ရာခိုင်နှုန်းပေါ့လှူခဲ့ရတာ။25ရာခိုင်နှုန်းဝင်ကြီးတွေဒီတိုင်းမှာပဲအားလုံး25ရာခိုင်နှုန်းဆိုတော့ဟိုကျွန်တော်တို့ဆိုလို့ရှိရင်30ရာခိုင်နှုန်းဆိုတော့5သိန်းပေါ့နော်။ဝင်ကြီးတော့30,000ရတဲ့ပြည်တော်စုဝင်ကြီးစင်နေဝင်ကြီးချုပ်စင်နေဆိုရင်30,000ရတယ်လို့တို့တော့ကိုယ်တိုင်5,000ရတဲ့တို့တော့ကိုယ်တိုင်ဆိုလို့ရှိရင်30,000ပေါ့သူတို့ကတော့30,000လို့တတ်မှာပါတယ်နောက်ပြီးတော့ကျွန်တော်တို့30,000သမားတွေကြတော့30,000ပဲပေါ့အဲ့လိုပေါ့30,000ကိုသုံးဆွဲမဲ့ကိစ္စကငင်းငယ်ရေးပုံမှာသုံးဆွဲတာဖြစ်လို့ကြောင့်ကျွန်တော်တို့အနေနဲ့ပီတိဖြစ်ပါလေတကယ်ဆိုလို့ရှိရင်ဒါပါတီဝင်နေနဲ့ကျွန်တော်တို့ကိုယ်စားလှယ်တွေဇွဲအဖွဲ့ဝင်နေတဲ့ဒီငွေကြီးကိုကျွန်တော်တို့ထည့်ဝင်ရတာအလုံးဝင်လုံးဝင်မှုဖြစ်ပါလေကျွန်တော်တို့မင်းလေးထည့်ဝင်ရတာဖြစ်ပါလေထည့်ဝင်တဲ့အခါမှာဟိုကြိုက်တဲ့လူရှိမယ်မကြိုက်တဲ့လူရှိမယ်ပေါ့နော်ဒါပေမဲ့ဒီလိုသုံးချတဲ့ပုံမှာတော့ဒီလိုသုံးချလိုက်တဲ့အတွက်ကြောင့်ကျွန်တော်တို့အလုံးကျေနပ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့တိုင်းပြည်ငင်းငယ်ရေးဆိုတာအလုံးရေးကြီးတဲ့ကိစ္စဖြစ်လို့တော့ငင်းငယ်ရေးပုံမှာသုံးချလို့တော့ကျွန်တော်ကျေနပ်ပါတယ်2012ခုနှစ်ကြားဖြတ်ရွေးကောက်ပွဲအနိုင်ရပြီးချိန်ကနေဒီကနေ့အထိ NLD ပါတီဝင်လွတ်တော်ကိုယ်စားလှယ်တွေနဲ့အစိုးရအဖွဲ့ဝင်တွေရဲ့လာစာကနေအချိုးကျကောက်ခံရရှိတဲ့ပါတီရန်မုံငွေအလှူငွေတွေကနေ7,200ကိုငင်းချင်းလုပ်ငန်းစဉ်အတွက်လှူဒါန်းတာဖြစ်တယ်လို့သိရပါဗျ။